အားလုံးပဲမင်္ဂလာပါရှင်ကျွန်မနာမည်ကတော့ဒေါက်တာညင်ခေခိုင်ဖြစ်ပါတယ်ပူတူးလေးတို့မေမေခန္ဓာနေပြီးတော့ကြိုဆိုပါတယ်ရှင်ယခုဗီဒီယိုကနေမျှဝေပေးခြင်းနဲ့အကြောင်းအရာတော့ကလေးငယ်ရဲ့တကူရီတန်ရှင်းရေးနဲ့ချက်တန်ရှင်းရေးအကြောင်းကိုမျှဝေသွားမှာဖြစ်ပါတယ်ရှင်ကလေးငယ်တွေရဲ့အရေးပြားကလူကြီးအရေးပြားထက်အဆ30လောက်ပိုပြီးတော့ပါလွှာပါတယ်ပို့ပြီးတော့လည်းနူးညံ့ပါတယ်ရှင်ကလေးရဲ့အရေးပြားပို့ပြီးတော့ပါလွှာတဲ့အတွက်ကြောင့်မလို့ယာတိဥဒ္ဓဒံနေအပူအအေးဒံနေခံနိုင်မှုကပို့ပြီးတော့အားနေပါတယ်ကလေးငယ်ရဲ့အရေးပြားမှာဆိုထိုင်းမှုဆွဆွမှုရှိပါတယ်ကလေးငယ်ရဲ့အရေးပြားကပြင်ပအနေပြီးတော့ဝင်လာတဲ့ယောဂပိုးတွေအလက်ချင်းဆိုတဲ့ဓာတ်မတည့်မှုတွေကိုလည်းကာကွယ်ပေးထားတဲ့တတိုင်းတပွဲဖြစ်ပါတယ်ရှင်ကလေးငယ်ရဲ့တကူရီတန်ရှင်းအကြောင်းကိုမျှဝေပေးရမယ်ဆိုရင်ပထမဦးစွာဒီကလေးငယ်ကိုတကူရီတန်ရှင်းလောက်ရာအတွင်းပေါ့ချက်မကြွေခင်မှာဆိုရင်ဂုံးလုံးလေးတွေနဲ့ပဲတန်ရှင်းရေးလုပ်ပေးသင့်ပါတယ်ရှင်ဂုံးလုံးလေးတွေကိုရင်နွေးစိမ့်ပြီးတော့တကူလုံးကိုတန်ရှင်းလုပ်ပေးသင့်ပါတယ်ချက်တန်ရှင်းရေးလုပ်ဖို့လည်းအရေးကြီးပါတယ်ရှင်ချက်ကိုတန်ရှင်းလုပ်ရာတွင်ဒီရက်ပြန်ထဲ့တာလွဲရေးပေါ့နော်ရေဆိုးနဲ့စွတ်တာမျိုးရေချိုးတာမျိုးမလုပ်ပေးသင့်ပါဘူးထို့ပြင်ဒီချက်ထဲကိုမတန့်တဲ့ဆေးမှုတ်တွေထဲ့တာမျိုးမြမဆေးတွေထဲ့တာမျိုးလည်းမလုပ်ပေးသင့်ပါဘူးရှင်ချက်တိုင်ဆိုတာကတော့မိမိဘိုက်ထဲမှာတော့ဒီအစာအာဟာရတွေပို့ဆောင်ပေးတဲ့အရာဖြစ်ပါတယ်ထို့နောက်မွေးဖွားပြီးတဲ့အခါမှာဒီချက်တိုင်ကိုဖျက်ပြီးတဲ့အခါမျိုးမှာဒီချက်တိုင်ကနေတဆင့်ပေါ့ယောဂပိုးတွေဝင်ရောက်တာမျိုးဖြစ်နိုင်တဲ့အတွက်ကြောင့်မလို့ချက်တိုင်တန်ရှင်းရအထူးကူဆိုင်ရမှာဖြစ်ပါတယ်။ချက်တိုင်ကိုတန်ရှင်းအောင်ထားပါ။ချက်မကြွေခင်အထိချက်တိုင်ကို6တွေ့အောင်ထားပေးပါ။အကယ်၍ချက်တိုင်ကနီရဲနေတယ်၊ဆွဆွနေတယ်၊ပြည့်ရထွက်နေတယ်၊ခလေးကအရန်နာခြင်းမှုခံစားလို့ငိုနေတယ်၊အစရှိသည့်ဖြစ်တယ်ဆိုရင်နီးစပ်ရဆေးရုံဆေးကမ်းမှာပြတ်တာပေးရမှာဖြစ်ပါတယ်။နောက်ကလေးငယ်ရဲ့တကူရီတန်ရှင်းအကြောင်းမှာရေချိုးခြင်းကိုမျှဝေသွားမှာဖြစ်ပါတယ်ကလေးကချက်ကျွေသွားပြီးချက်ကလည်းချောက်သွားပြီးဆိုရင်ရေချိုးလို့ရပါတယ်တပတ်ကို3ချိန်4ချိန်ခန့်ချိုးလို့ရတယ်ရာသီဥတုပေါ်မူတည်ပြီးတော့ဒီရေအပူအအေးနဲ့ချိုးလို့ရပါတယ်ရှင်ထို့နောက်ဒီရေချိုးပြီးတဲ့အခါမှာကလေးကိုတန့်စင်တဲ့အဝတ်စားတွေအနှီးတွေပတ်ပေးရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကလေးကိုထိတွေ့တဲ့အရာတွေကတန့်ရှင်းမှသာလေကလေးမှာရာနာဖူးတွေအနှီးဖူးတွေမရှိမှာဖြစ်ပါလေရှင်ကလေးကိုထိတွေ့တဲ့ပစ္စည်းတွေဖြစ်တဲ့အနှီးတို့အင်ကြီးတို့ဘောင်းမီတို့ကိုရှော့ဖို့ရမှာဒီလူကြီးတွေတုံးနဲ့ပေါ့ဆက်ပြာမှုတ်တွေတုံးဆွဲခြင်းမလုပ်ရပါဘူးရှင်ကလေးအနှီးတွေကိုရှော့ဖို့တဲ့အခါမှာကလေးတုံးဆက်ပြာဖြစ်တာတေချာစွာရှော့ဖို့ရမှာဖြစ်ပါတယ်ထို့ပြင်ဒီကလေးနဲ့ထိတွေ့တဲ့အရာကိုရှော့ဖို့တဲ့အခါမျိုးမှာဖြစ်နိုင်ရင်ရေနွေးစိမ့်ပြီးတော့ရှော့ဖို့ပေးရမှာဖြစ်ပါတယ်ထို့မှသာဒီပိုးတည်ပြီးတော့ကလေးမှာရာနာဖူးတွေအနှီးဖူးတွေမဖြစ်မှာဖြစ်ပါတယ်ရှင်ခုနောက်ကလေးကိုရေချိုးပြီးတဲ့အခါမျိုးမှာကလေးတုံးလိုရှင်မျိုးလိမ့်ပြရမှာဖြစ်ပါတယ်ထို့မှသာဒီကလေးကအရေးပြားဆွဆွမှုကိုထိမ့်သိမ့်နိုင်မှာဖြစ်ပါတယ်အကယ်၍ကလေးကရှစ်လောက်တာဖြစ်တယ်ဆိုရင်ပေါင်နာလုံးဝမသုံးသင့်ပါဘူးရှင်ပေါင်နာကအမှုန်တွေဖြစ်တဲ့အတွက်ကြောင့်မလို့လွင့်စင်ပြီးတော့ကလေးရဲ့အသက်ရှူလမ်းကြောင်းထဲကိုဝင်သွားရင်ကလေးမှာအသက်ရှူကျက်တာမျိုးတွေအဆုတ်ရောဂါမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်နောက်ကလေးငယ်ရဲ့အရေးပြားအရန်နှူးညံ့တဲ့အတွက်ကြောင့်မလို့နေရောင်ထဲကိုမထွက်သင့်ပါဘူးနေရောင်ခြည်ဓာတ်ရိုက်မခံသင့်ပါဘူးရှင်အထူးသဖြင့်ကလေးငယ်တွေကိုနေ့လယ်ဆယ်နာရီနေပြီးတော့၃နိုင်အတွင်းမှာနေရောင်ထဲမထွက်ပေးသင့်ပါဘူးရှင်ကလေးငယ်ကိုအဝတ်စားရွေးချယ်ပြီးဝတ်တဲ့အခါမျိုးမှာပူတဲ့အချိန်မှာဆိုရင်အေးတဲ့အဝတ်စားမျိုးဝတ်ပေးသင့်ပြီးတော့အေးတဲ့အချိန်မှာဆိုရင်နွေ့နွေ့ထွေ့ထွေ့ထွားပေးသင့်ပါတယ်ကလေးငယ်ရဲ့အရေးပြားကအပူအအေးကိုမျှတအောင်မလုံနိုင်သေးတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်ရှင်အကယ်၍ကလေးငယ်မှာအရေးပြားမှာအရန်နေရာတွေရာနာပူတွေပေါ်လာတာတွေဖြစ်တဲ့ဆိုရင်ကိုယ့်ဘာသာကိုယ်ဆေးမကုပဲနဲ့နီးစပ်ရကျွမ်းကျင်တဲ့ဆရာဝန်တွေနဲ့တိုင်ပင်ပေးသင့်ပါတယ်ရှင်။ဟုတ်ကဲ့ပါအားလုံးပဲယခုဗီဒီယိုကနေကလေးငယ်ရဲ့တကူရီတန်ရှင်းရေးနဲ့ချက်တန်ရှင်းရေးအကြောင်းကိုသိရှိမယ်မျှော်လင့်ပါတယ်။အားလုံးပဲနောက်ဗီဒီယိုလေးတွေမှာပြန်ဆောင်ကြအောင်လို့ရှင်။အားလုံးကျန်းမာချမ်းသာကြပါစေရှင်။